ထမဦးဆုံးတော့အဖြစ်ငွေရေးကြေးရေးမတက်နိုင်တဲ့ကျမတို့ရဲ့ပြည်သူပြည်သားတွေအနေနဲ့ကျန်းမာရေးကိုတော့ view site ပေးမဲ့အဖွဲ့အစည်းတွေပုံကိုယ်တွေအင်တာမလိုအပ်ပါတယ်ကျန်းမာရေးကို view site နိုင်မှာတခြားဆက်ပြီးတော့လုပ်နိုင်မှာကျမဒီတိုင်းပြည်မှာရွာတွေမြို့လေးတွေရောက်ခဲ့တဲ့အခါမှာဆိုရင်ပြည်သူပြည်သားတွေကိုအများပဲပေးလို့ရှိတာငါအလိုအဆုံးလဲဆိုတော့သူပထမဆုံးပြောတယ်အလိုအဆုံးဆိုတာအလုပ်ပဲလို့ပြောပါတယ်အလုပ်လက်မဲ့တွေဒါမှများနေတယ်ကျမတို့နိုင်ငံမှာဆိုလို့ရှိရင်အလုပ်ကိုလုပ်ချင်တယ်အလုပ်ရချင်တယ်ဆိုတာမထူးဆန်းပါဘူးဒါပေမဲ့တကယ်စဉ်းစားကြည့်လို့ရှိရင်ဘယ်လိုပဲအလုပ်ရမကြမ်းပါလို့ရှိရင်ကျမ်းမာရေးကနေပြီးတော့လုံလောက်မကောင်းလို့ရှိရင်ဒီအလုပ်ကိုလည်းလုပ်နိုင်မှာပေါ့ပါဒါကြောင့်မလို့ကျမ်းမာရေးဟာအင်တာမအရေးကြီးပါတယ်မိဘများကျမ်းမာမှသားသမီးများကိုစောင့်ရှောက်နိုင်မယ်သားသမီးများကျမ်းမာမှမိမိတို့ရဲ့ဘဝအတွက်ရပ်တည်နိုင်မယ်ပညာတွေကိုရှာနိုင်မယ်အဲ့ဒီလိုပဲတစ်ဆင့်သွားတော့ခါကြတော့နောက်ဆုံးကြတော့ကျမ်းမာရေးနဲ့စတယ်မွေးဒီကလေးကမွေးလာပြီးတော့နောက်အသက်ဆုံးသည့်တိုင်အောင်ကျမတို့ရဲ့ပြည်သူပြည်သားများကိုလုံလောက်တဲ့ကျမ်းမာရေးစောင့်ရှောက်မှုကျမတို့ပေးကြပါမယ်ဒီလိုအခြေအနေကိုရောက်ဖို့ဆိုတာဟာတိုင်းပြည်လုံးကနေပြီးတော့အားလုံးကနေပြီးတော့ဝိုင်းပြီးတော့ကြိုးစားရမှာဖြစ်ပါတယ်ဒီအတွက်ကျမတို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကလည်းတစ်ပိုင်းကျမ်းမာရေးကွန်ရက်ကိုထူထောင်ပြီးတော့ကြိုးစားနေတာပါ